်စပြီးတော့တည်ထောင်ပါတယ်အဲ့ကနေစပြီးတော့ကျွန်တော် Iron Cross မှာသခြင်းဆိုတဲ့ဆိုတော့တယောက်အဖြစ်ကျွန်တော်အသက်ရှင်ခဲ့ပါတယ်ဘုရားရှင်ရဲ့ကျေးဇူးတော်ကြောင့်ကျွန်တော်1994ခုနှစ်မှာကျွန်တော်ရဲ့ပထမ Series Album ထွက်ပါတယ်နောက်95မှာဒုတိယ Album ထွက်ပါတယ်အထူးသဖြင့်95ခုနှစ်မှာဒုတိယ album အဖြစ်ကောင်းကင်ကလို့ဆိုရဲ DCD အဖြစ်ဗမာပြည်မှာဘုရားသခင်ရဲ့ကောင်းကြီးပေးခြင်းကိုခံရပါတယ်ကျွန်တော်အောင်မြင်တော့အစိုးရအမှုပြင်သာသမားတယောက်ဖြစ်အသက်ရှင်ခြင်းခွင့်ကိုရပါတယ်ဒါသက်တာတစ်ယောက်ဆုံးလဲဒီအသက်မွေးဝမ်းကြောင်းပြုတာတော့ဒီသချင်းဆိုခြင်းနဲ့ပဲကျွန်တော်အသက်တာမှာအသက်မွေးဝမ်းကြောင်းပြုခဲ့ပါတယ်မိသားစုဒါပေမဲ့ကျွန်တော်2003ခုနှစ်မြောက်တဲ့နေ့မှာကျွန်တော်ရဲ့ကျေးဇူးတော်ကြောင့်ပါနော်ကျွန်တော်ဇနီးတွေအဖြစ်ကျွန်တော်ကြောင့်တော့မဟုတ်ပါဘူးဇနီးတွေအဖြစ်ကျွန်တော်အမေရိကန်နိုင်ငံကိုသွားရပါတယ်ဆိုကျွန်တော်တက်တာကတော့မီယုတ်ဗလာခရီးရန်ဖြစ်ပါတယ်ဆိုတော့ချင်းတွေလည်းအများကြီးဆိုးဘူးတယ်တချို့လည်းအာသိကြပါတယ်เนาะကျွန်တော်ဓမ္မတေးတွေလည်းအများကြီးဆိုးခဲ့တယ်လောကချင်းတွေလည်းအများကြီးဆိုးခဲ့တယ်ဒါပေမဲ့အသက်တာထဲမှာတော့တကယ်ခရစ်တော်ကြံနေခဲ့ပါတယ်ကျွန်တော်ဆိုးတဲ့ချင်းတွေတစ်ပုတ်ရှိတယ်ခရစ်တော်ကြံနေရင်ဆိုတော့တကယ်ပဲကျွန်တော်အတွက်ပဲပြန်ဖြစ်ပါတယ်ဘဝမှာနေစရာမရှိတကယ်အမှန်ပဲတကယ်ရောင်းချာချာဖြစ်ခဲ့ပါတယ်ဒါပေမဲ့ဒီနေ့တော့ထိုခရစ်တော်ကိုရရှိသွားပြီဟာလေလုယာဟာလေလုယာဟာလေလုယာခါလေကြရင်ဒါကြောင့်မလို့ကျွန်တော်အစိုးရတွေသချင်းတော်ဆိုရယ်ဆိုရယ်တက်တာထဲမှာတော့ဘာမှမရှိဘူးဆိုတော့ကျွန်တော်တက်တာမှာတကယ်ပဲခံစားခဲ့ရတယ်အများကြီးပဲเนาะဆိုခဲ့ပါတယ်ချင်းနေဒါကြောင့်မတော်ဒီနေ့ကျွန်တော်ဒီဆိုခဲ့တဲ့ချင်းနေကျွန်တော်ဘာတစ်ခုမှကျွန်တော်ပြန်မဆိုတော့ပါဘူးတက်တာပြောင်းလဲပြီးတဲ့ခါမှာဘုရားရှင်အတ္တပံဝိညာဉ်တော်အပြည့်ပေါ်ပြတဲ့အရာတွေဝိညာဉ်တော်အပြည့်အလုပ်လုပ်တဲ့အရာတွေကိုပဲကျွန်တော်ဒီနေ့အသက်ရှင်ပြီးတော့ဘုရားချီးမွမ်းနေတော်သူတယောက်ဖြစ်ပါတယ်2003ခုနှစ်မှာဘုရားရဲ့ကျေးဇူးတော်ကြောင့်ကျွန်တော်အမေရိကန်နိုင်ငံကိုသွားရပါတယ်ကျွန်တော်ရဲ့အမျိုးသမီးရဲ့မိသားစုတစုလုံးကသူတို့အမေရိကန်မှာနေထိုင်ကြတာဖြစ်တယ်။ကျွန်တော်ရဲ့မသားအင်လောကသူကလွန်ခဲ့သောအနည်း20လောက်ထဲကသူတို့မိသားစုအမေရိကန်နိုင်ငံမှာနေပါတယ်။ကျွန်တော်ဇနီးတွေကကျွန်တော်နဲ့ချစ်ကြိုက်ပြီးတော့ဒီဘဝမှာကြံခဲ့တာဖြစ်တယ်။အမိသားစုလုံးသွားကြပြီဖြစ်တယ်။သူကိုအချိန်မီခေါ်တယ်၊3လအတွင်းထွက်လို့ရတယ်။ဒါပေမဲ့သူကလည်းပြောလဲဆိုတော့ကျွန်တော်နဲ့ပါမပဲသွားမယ်မပါပဲမသွားဘူးကျွန်တော်ပြောတယ်သွားလိုက်ပြီးမှသွားပြီးမှငါတို့နောက်မှပြန်ပြီးလုပ်မယ်ဆိုလဲမဟုတ်ဘူးစောင့်မယ်โอเคအဲ့ဒါဆိုလဲစောင့်ကြတာပေါ့ဆိုရင်လည်းစောင့်ရင်းနဲ့ကျွန်တော်လိုက်မဲ့တွေ့ကျွန်တော်ရဲ့လက်ထပ်ပြီးတဲ့အခါမှာကျွန်တော်ရဲ့နာမည်ဆင်းမှာထည့်ရတယ်သွားမဲ့တွေ့ဒီလိုပဲပေါ့နော်လောကသားတွေအသက်ရှင်လို့အသက်ရှင်ခဲ့ရတဲ့ဟာတွေလည်းအများကြီးရှိတယ်ဆိုတော့ကျွန်တော်ဒီ2003ခုနှစ်ကစပြီးတော့အမေရိကန်နိုင်ငံကိုထွက်သွားတယ်ထွက်သွားပြီးတော့ကျွန်တော်တို့ဟိုမှာနေရပါတယ်အမတန်ကောင်းမြတ်သောနိုင်ငံဖြစ်ပါတယ်ဘုရားနဲ့တည်ထောင်ထားတဲ့ဘုရားနဲ့တည်ဆောက်ထားတဲ့နိုင်ငံဖြစ်တဲ့အတွက်ဘုရားရဲ့ကောင်းကြီးကတော့ယနေ့တည်းရှိပါတယ်ဒါကတော့အားလုံးသိတာပဲဖြစ်တယ်ဒီနေ့တကပွားလုံးကိုထောက်ပံ့နေတာသူပဲဖြစ်တယ်ဘယ်နှလုံးသားနဲ့ထောက်ပံ့လဲတခါလေကျွန်တော်လေ့လာတယ်ဒီအမေရိကန်တွေကိုသူတို့ကိုအမျိုးမျိုးလာပြီးနှိပ်စက်တယ်သူတို့ကိုအမျိုးမျိုးဒုက္ခပေးတဲ့သူတွေကိုလည်းယနေ့တည်းအပြုံးမပြက်ဖဲနဲ့ဒီနေ့တည်း welcome လုပ်ပြီးတော့ပညာသင်ပေးတယ်ထမင်းကျွေးတယ်အမျိုးမျိုးလုပ်ပေးနေတယ်အဲ့နှလုံးသားတွေကျွန်တော်တွေ့တဲ့အခါမှာတော်တော်လေးဩဘုရားရဲ့နှလုံးသားကဒီလိုပါလားဆိုတော့ကောင်းကောင်းသိခဲ့ရတယ်။ဒါကြောင့်မို့အမေရိကန်နိုင်ငံဒီဘုရားသခင်ကောင်းကြီးပေးတဲ့နိုင်ငံဖြစ်တယ်။ဒါကြောင့်မို့ဒီနေ့လည်း still အားလုံးသိတဲ့အတိုင်းပဲ number 1 country ဖြစ်တယ်။အလကားတော့ number 1 ဖြစ်တာမို့။တခြားနိုင်ငံတွေလည်းတိုးတက်တာပဲ။တိုးတက်တော်တဲ့လူလည်းရှိတယ်။ဒါပေမဲ့ number 1 ဖြစ်တယ်ဆိုတာဘုရားနဲ့အတူသွားနေတာကိုဒီနေ့သက်သေထူနေတာဖြစ်တယ်။ဆိုတော့ဒီနိုင်ငံကကောင်းပါတယ်။ဒါပေမဲ့သို့တော်ညာလည်းပြဿနာကဒီ2003ခုနဲ့2008ခုနဲ့ကြားမှာဒီ၄နှစ်တာမှာကျွန်တော်ရဲ့မိသားစုမှာအကြီးအကျယ်ပြဿနာတက်ပါတယ်။အဓိကတော့ကျွန်တော်ပေါ့အိမ်တော်ဦးစည်းပေါ့နော်အိမ်တော်ရဲ့ဦးကောင်းဒီနေ့ဒီထဲမှာလည်းအိမ်တော်ဦးကောင်းနေရှိပါလိမ့်မယ်ပါလိမ့်မယ်အော်ဘယ်ဝိညာဉ်တော်အဖြစ်ဖွင့်ပြတဲ့စာသားလေးတွေရေးဆက်ထားအချင်းဖြစ်ပါတယ်ဖယားမတကယ်ပဲအသက်တာမှာအသက်မရှင်တော့တော်တော်လေးဒုက္ခရောက်တယ်ယေရှုကိုယုံကြည်ရင်တော့နောက်ဘဝအတွက်ကယ်တင်ခြင်းရပါတယ်ကယ်တင်ခြင်းရပါအဲ့ဒါတော့လုံးဝစိတ်ချပါတယ်ယုံကြည်ရဆိုရင်တော့ကယ်တင်ခြင်းရတယ်ဒါပေမဲ့လောလောဆယ်လောကထဲမှာအသက်ရှင်တဲ့အခါမှာအသက်တာမှာမရှိတော့တော်တော်လေးဒုက္ခရောက်တယ်။မောတယ်။တော်လေးမောတယ်။ကျွန်တော်အောင်မြင်ပါတယ်အဆင်ပြေပါတယ်။ဒါပေမဲ့လူရှိမှာတော့တော်တော်လေးအဆင်ပြေပါတယ်။ကိုယ့်ရဲ့အသက်တာနဲ့ကိုယ့်မိသားစုထဲမှာတော့တော်တော်လေးကိုဘယ်သူမှမသိပါဘူး။လူတွေကရှိမှသာအဆင်ပြေအောင်နေရနောက်ကွယ်မှာဘာဖြစ်လဲဘယ်သူမှမသိဘူး။ဘယ်သူမှလည်းဖုံပြောက်တော့ဖုံးထားကြတာ။ကျွန်တော်ဒီနေ့တော့ကျွန်တော်တသက်ခံခြင်းနဲ့ရှိမှတော့အောင်မြင်တယ်လို့ထင်ရပါမယ်။အိမ်ထဲမှာအသက်တာထဲမှာအမင်္ဂလာနဲ့ယောနေတာကျွန်တော်နဲ့ကျွန်တော်မိသားစုပဲဖြစ်တယ်။ဘယ်သူမှမသိပါဘူး။အိမ်ပြန်သွားရင်အိမ်ထဲမှာအကလေးတွေကကျွန်တော်ကလေးဆိုရင်အဲ့တုန်းကဆိုရမ်းမဲငယ်ပါသေးတယ်ကျွန်တော်ကလေး၃ယောက်ရှိတယ်တာအကြီးသမီး၂ယောက်ဖြစ်တယ်အငယ်လေးကသမီး၂ယောက်ဖြစ်ပါတယ်လွန်ခဲ့တဲ့9နှစ်ကျော်ကဆိုစဉ်းစားကြည့်သေးသေးလေးတွေပဲရှိသေးတယ်ဟာအဖေပြန်လာတော့မယ်ဆိုရင်တို့ဝမ်းမြောက်စွာနဲ့တို့ချိုးဆိုတယ်ဒါမဲ့သူ့အဖေပြန်လာတဲ့ခါမှာတကယ်စာရမဏေကြီးပြန်လာတယ်လို့ပဲတို့ကလေးကျွန်တော်ဇနီးတယ်ဆိုကလေး၃အောင်ဆွဲထွက်ပြေးရတယ်အဲ့လောက်အချိန်ကြီးရောက်တယ်ဒီနေ့အဲလီမှာရှိတဲ့လူတွေအားလုံးသိပါတယ်
အသက်တာမှာခရစ်တော်ကြံရင်တော်တော်ဒုက္ခရောက်တယ်ခရစ်တော်သိတာတော့ပြဿနာမရှိပါဘူးသိကြပါလားဒါပေမဲ့ကြံနေတာအသက်တာမှာမရှိတာတော်တော်ဒုက္ခရောက်တယ်ဒါကြောင့်ရှိခြင်းနဲ့သိခြင်းကတော်တော်ကွာတယ်အယံကွာတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့သက်သေခံမယ်အဲ့ခါမှာကျွန်တော်ဘာဖြစ်လဲဆိုတော့ကျွန်တော်အသက်တာမှာခုနကပြောလို့အားလုံးဆင်ပြေပါတယ်နေဖို့ထိုင်ဖို့စားဖို့တောက်ဖို့လှုပ်ဖို့ကင်ဖို့ everything အားလုံးဆင်ပြေပါတယ်ကျွန်တော်ရဲ့ယောက်ျားမတွေရှိတယ်သူတို့အိမ်မှာနေရတယ်အလုပ်ဆိုလဲကျွန်တော်အမေရိကန်ကိုရောက်ပြီးတလအတွင်းမှာလဲကျွန်တော်အလုပ်ကောင်းရတာပြဿနာအသက်ရှင်နေတဲ့ငရေရောက်နေကျွန်တော်ပဲဖြစ်တယ်နေ့စဉ်ပူလောင်ခြင်းကိုခံစားရတယ်ကျွန်တော်မိသားစုက2003ခုနှစ်ကနေ2008ခုနှစ်တည်းအမင်္ဂလာနဲ့ပြည်စုံတဲ့မိသားစုဖြစ်ဖြတ်သန်းခဲ့ရတယ်ဘာသူကြောင့်လဲဆိုတော့ကျွန်တော်ကြောင့်ပဲဖြစ်တယ်ဒီနေ့သူတို့ပြင်ဘယ်ရောက်သူချစ်စုတင်တယ်ဒီညလေးမှာမတ်တက်ရက်ခွင့်ပေးတာတလလုံးညဆက်နိုင်ရဆိုင်မနေ့4နာရီတိညတိုင်းဘုရားရှိခိုးရတယ်ဟိုမှာလည်းဘုံမာမိသားတွေအများကြီးပဲအထူးသဖြင့်ဘုရားကိုယံကျေးဇူးတင်တယ်ကျွန်တော်ရဲ့ဘုံမာမိသားတွေမျက်စိကွယ်နေတဲ့အရာတွေဘုရားရှင်တကူတော့အားဖြင့်မျက်စိဖွင့်ပေးတယ်အယောက်စီတိုင်းလွတ်ချင်းချမ်းသာခံစားရတယ်ဟာလေလုယာဒီနေ့ကျွန်တော်တို့လုံနေရလွတ်ချင်းပဲဖြစ်တယ်မိခင်တွေလည်းရှိတယ်မိခင်လုံးမဲ့လူလည်းရှိမိခင်လောင်းတွေလည်းရှိနှုတ်ဘက်တော်တကူကဘာပြောလဲဆိုပညာရှိတဲ့မိန်းမကတဲ့မိမိအိမ်ကိုတိဆောက်တယ်ကိုမိုက်တဲ့မိန်းမကတော့ဘာဖြစ်လဲကိုလက်နဲ့ဖြိုဖျက်တယ်ဟုတ်တယ်ဆလေးတင်မှာပြောရတယ်တကယ်ပဲဘုရားအရန်ကျေးဇူးတင်တယ်ပညာရှိတဲ့မိမကိုပေးလို့အထူးပဲကျေးဇူးတင်တယ်ကျွန်တော်ပြန်လာရင်ကျွန်တော်အရက်ပလင်းနဲ့အမျိုးမျိုးအရက်နဲ့မိမကိုပက်တယ်ချမ်းစာဖတ်ဖို့ညင်သက်ချင်းရအောင်ချမ်းစာအဲချမ်းစာနဲ့ပောက်တယ်မိမကိုချမ်းစာနဲ့ရိုက်တယ်ချမ်းစာကိုဆွတ်ဖြဲပြီးလွတ်ပြစ်တယ်အမိုက်ပုံးနဲ့ပြစ်တာကျွန်တော်ပဲဖြစ်တယ်ချမ်းစာသုံးအုပ်ကုန်သွားပြီနောက်ဆုံးကုန်ပြောမယ်အလောက်ထိအချိန်နေဆိုတာသူကျွန်တော်ပြောင်းလဲမှပြန်ပြောတာပါအတိုင်းဝိုင်းခရိယအတိုင်းဝိုင်းသူရဲ့ဆွေမျိုးအတိုင်းဝိုင်းအားလုံးကနောက်ဆုံးငေါ့ကိုပြောလဲဆိုတော့ဒီကောင်ကိုကွာလိုက်တော့အဲ့ဒီအချိန်နေဒီရောက်သွားပါပြီအားလုံးကကွာလိုက်တော့လို့ပြောရဲဆိုရင်မိတ်ဆွေစဉ်းစားကြည့်ပါကျွန်တော်တော်တော်လေးလိမ်မာတာပဲဖြစ်တယ်တမြင်ကြည့်လို့ရပါလေနော်အားလုံးကဝိုင်းပြီးကျွန်တော်စနစ်တွေကိုပရက်ရှာပေးတယ်နောက်ဆုံးအမေကအစpressure ပေးလာတယ်အမေဒီယောက်ျားကိုသမီးသူ့ကို तू propose လုပ်တဲ့အခါမှာသူ့ကိုအဖြေပေးဖို့သမီးဖျားခြင်းမှာအဖြေတောင်းပြီးမှယူထားတာဖြစ်တယ်ကျွန်တော်ယူသားဆောင်ဝန်ခံပါတယ်အမှုပညာသမားဖြစ်တဲ့အတွက်ကျွန်တော်တသက်ခံမယ်ဆိုရင်ပေါ့နော်တသက်ခံကျင်တာမှာရောက်ချင်တိုင်းရှိမှာကျွန်တော်ဘယ်ဘိမမှာ3လမဆောက်ပါဘူးကျွန်တော်လာပြီးတော့ signal ပြကြည့်တယ်ရရင်သွားတယ်မရရင်မသွားဘူးကျွန်တော်အဲ့လိုကောင်းမျိုးတွေမှာပါဒါပေမဲ့ဒီမျိုးသမီးကိုလည်းကျွန်တော်အံ့ဩစရာကောင်းတယ်ဒီမျိုးသမီးကိုရဖို့ကျွန်တော်ကြားထဲမှာဖျားသခင်လူတစ်ယောက်ကိုအသုံးပြုတယ်ဆရာတစ်ယောက်ဘာလို့လဲဆိုတော့ဆရာဇော်ဝင်းဖြစ်တယ်ဆရာဇော်ဝင်းအားလုံးသိတယ်ဆစ်ဒနီမှာရှိတယ်ဆရာဇော်ဝင်းက Campbell Church မှာကျွန်တော်ဇနီးတွေက Campbell Church ရဖြစ်တယ် Campbell Church မှာ Salvation သင်တန်း9ရက်သွားပေးမယ်အဲ့တော့ဆရာဇော်ဝင်းကကျွန်တော်ရဲ့မယင်နာဦးရဲ့ကိုပါတယ်၃ယောက်ကိုအထူးသဖြင့်အချိန်ပေးပြီးအနေနာခံပြီးလိုက်တဲ့အချိန်ဖြစ်တယ်ကျွန်တော်တို့ကမူကြီးဆေးထဲမှာရင်မူးနေတဲ့ကိုပါတယ်နဲ့ကျွန်တော်သူလာလေမယင်နာဦးလည်းလာပြီးတော့ကျွန်တော်တို့နှုတ်ဘတ်တော်တွေဝင်ကားတယ်ဒါတော့အဲ့အချိန်ကပါနော်ကျွန်တော်ပမာကြီးမှာသူရဲ့အဲ့ဒီကျမ်းစာသင်တန်းလေးမှာလိုက်ပြီးတော့ကျွန်တော်ကဘာလို့တချင်းလေးလိုက်တင်ပေးပါကျွန်တော်သွားပြီးတော့တင်ပေးနေအဲ့ဒီမှာကျမ်းစာသင်တန်းမှာအဲ့ Campbell Church မှာကျွန်တော်အခုစနေနေ့ကိုကျွန်တော်တွေ့တာဖြစ်တယ်ကျွန်တော်ကတကယ့်လောကသားပုံစံဖြစ်တယ်နောက်ဆုံးတို့တို့ပြောရရင်ကျွန်တော်အဖြေရပါတယ်ကြိုက်သွားတယ်အဲ့တဲ့တင်နဲ့ကြာသွားတာအဲ့မှာရှိတဲ့ပါစတာကဘာပြောလဲဆိုတော့ဒီနေ့ဒီ step ရှိသေးတယ်အဲ့လိုကောင်းမျိုးကောင်းကင်နိုင်ငံသွားမယ်ဆိုရင်ငါမသွားဘူးတဲ့ဒီနေ့တော့သူအကြီးကျယ်နောင်တရနေပြီဟာလေလုယာဟာလေလုယာဟာလေလုယာပေါ့ဆိုဒါတွေကအကုန်တွေ့နေရတာပေါ့နော်မြောက်မှာဖြစ်တယ်သူရှိတယ်အခုဒီအရန်ချစ်စရာကောင်းပါတယ်အဓိကတော့ဘာလဲဆိုတော့သူ့အတင်သားတွေကသူပြုစုပြိုးတောင်းထားတယ်သူ့ရဲ့ဝိညာဉ်သားသမီးကိုဒီလိုလမ်းသေးလို့ကောင်းကကျွန်တော်စပင်အရှိကြီးကျွန်တော်ကတကယ်ကလားဖျားလို့ပဲ ქვენ နေဟောပလဲအာအကုန်လုံးကျွန်တော်တွေ့ပြီးရလို့သိတယ်ကျွန်တော်ဘောင်းမီဆိုဖင်ပြဲမှာဝတ်တာဖင်မကြိုက်မဝတ်ဘူးအခုမှဘာလဲစကင်းနီးတွေပါပဲအရန်နောက်ကြတယ်ကျွန်တော်ဟိုကလေးကစကင်းနီးတာမရှိရင်အတကောမကြက်ကြအောင်လုပ်တာနော်အဲ့လိုဝုတ်ပြီးတော့တကက်ဂေါ်လီစတိုင်နေတယ်ကျွန်တော်ရေလည်းမချိုးဘူးကျွန်တော်တကက်ကိုအခုတော့ပြောင်းလဲလိုက်ချိုးပါလေ
ူရေမကောင်းမှာဆိုလို့ဆရာဆောင်မိမှာတော့မတည့်ဘူးကျွန်တော်တည့်မှာသွားတည့်တယ်လက္ခဏာဆောင်တကယ်အဲ့လိုကောလီစတိုင်နေတော့အဲ့ပါစတာကသူ့ရဲ့အတင်းသားတယောက်ပါသွားတော့အယမ်းစိတ်တူတာဆရာဆောင်မိကလည်းစိတ်တူတယ်ဒီလိုကောင်းမျိုးခေါ်လာအောင်ဆောင်ဆိုဆက်ကျွန်တော်မိမကျွန်တော် propose လုပ်တဲ့ခါမှာ3လတကယ်ပဲ3လချာပဲသူအဲ့အချိန်မှာအင်ဝင်ကလေးလုပ်နေတယ်သူတယောက်ဖြစ်ပါတယ်ချင်းတွင်းသာသနာသူတို့သွားတယ်3လချာတယ်အဲ့ဒါပြန်လာမှကျွန်တော်ကိုဖြစ်ပေးတယ်ကျွန်တော်လည်းဘာမှမသိဘူးစောင့်တယ်ကျွန်တော်ရင်တော့အသိမစောင့်တာဘူးကျွန်တော်အားလုံးသိပါရဲ့နော်ရရင်ရမရရင်ချအဲ့လိုအဲ့လိုအုပ်စုတယ်လာကြတာဆိုတော့ပြောချင်တာစောင့်တယ်ကျွန်တော်မသိဘူးအခုမှသိတယ်ရပါကျွန်တော်ဒီမျိုးသမီးကိုကြိုက်တဲ့ခါမှာထုံးတဲ့တိုင်းမှာနော်တမိစားဆိုတော့ချိန်နေသွားတယ်ဆိုတော့တော်တော်များတွေ့ကြတယ်ကျုပ်တင်ငယ်ချင်းကကျွန်တော်ဝိုင်းပြမင်းဘာကြောင်တာလဲကွာမင်းကြိတ်စရာမိမရှာလို့ဘလို့မိမသွားကြိုက်တာလဲကျွန်တော်ပုံစံတကယ်ဂေါ်လီပုံလမ်းသေးရဲ့ပုံကျွန်တော်နားမှာလည်းရှိပါလေတွဲနေတဲ့မျိုးသမီးတကယ်ဟော့ရှော့တွေပေါ့အဲ့ချိန်ခါဆိုနော်ဒါပေမဲ့ကျွန်တော်မိမအတင်းမှာဘဝလိုက်ရင်ထမင်းကလည်းဟိုးချိန်မျက်စိပုံရင်ပုံအင်းကြီးနဲ့အဲ့တလုံးပါလေအဲ့ဒီထဲမှာဘာပါလဲဆိုတော့ပတ်စံ၄-၅ချမ်းနဲ့ချမ်းသာတော့ပဲပါလားသွားရတယ်ပတ်နေတာအဲ့ဒါလည်းမသိဘူးကျွန်တော်အားကျွန်တော်အဲ့ဒါကိုကြိုက်နေတာအတော်ကျွန်တော်သင်ခင်းနေတဲ့ဝိုင်းတော့မယူနေလားမသိဘူးကွာအယူမယ်ဆိုရောင်းမသေးချာစဉ်းစားအောင်တော့အေးယူမယ်ဆိုလက်ထပ်ဖြစ်တယ်အဲ့ရနေပြီးတော့ခုနလိုပေါ့နော်ကျွန်တော်မိသားစုတက်တာကိုဆက်သွားတဲ့ခါမှာဒီနေ့သူ့အမေကမေးရယ်အမေဒီတရားဒီယောက်ျားကိုကျွန်မ၃လတတိကျွန်မအဖျားရှင်မှာအဖြေတောင်းပြီးတော့ကျွန်မယူထားတာကျွန်မကိုစွတ်တောင်းခြင်းခွင့်ပေးပါဟွန်းนี่พี่อ่ะแหละอภิเผยได้กองนี้อ่ะแหละทีมาตลอดกะลงทุกข์ไปนี่ล่ะทําไมเจ้าแม่มาก็อฉินนี่ก็ไม่จีบฮาเลลูยาอฉินนี่แท้มาရှိတယ်กูတော့ပဲကြီးတယ်ฮาเลลูยาก็มาต่อพี่ลงก็ดีชีมาอย่างฮาเลลูยาโกรีดิกาพี่อาชิมทําไมกองแยกတယ် तू สุดตองเนี่ยเมยินเนี่ยနေတိုင်းสุดตองอ่ะနေတိုင်းเมยินเนี่ยสุดตองဒါမင်းတော့ဆုံး last minute ရောက်လာပြီအလုံးက pressure ပေးပြီး question ပို့ဆွတ်တောင်းနေကျွန်တော်အဲ့ချိန်မှာကျွန်တော်စေုံပေါ်မှာပါကျွန်တော်ကနေ့စဉ်ကျွန်တော်နောက်ဆုံးဘလို့မှကျွန်တော်မနေနိုင်တဲ့ခါကျွန်တော်မူရီစေဝါးရေးသုံးဆွဲတယ်နောက်ဆုံးဘလောက်ထိရောက်သွားလဲဆိုရင်ကျွန်တော်အဲလီမှာအကြီးဆုံးဂိုင်းတစ်ခန်းရှိတယ်အဲ့ဂိုင်းကဘာလဲဆိုတော့ဟိုမှာဂိုင်းနေတာအများကြီးဆိုတော့တကယ်လမ်းသေးဂိုင်းနေပေါ့နော်အထူးထူးသဖြင့် mafia တွေဖြစ်တယ်မူရီစေဝါးတွေဖြတ်နေဂိုင်းတွေဖြစ်တယ်ဆိုတော့ကျင်းကြီးဆုံးကကျွန်တော်တို့သိတာလေကျွန်တော်တို့အားလုံးသိတဲ့အတိုင်းပဲကျွန်တော်သိတာအဖြူတွေပေါ့အမဲတွေတကယ်အမေရိကန်တွေလို့ကျွန်တော်ထင်တာမဟုတ်ဘူးတကယ်အကြီးဆုံးကကျွန်တော်အဲလီမှာအကြီးဆုံးပဲအဲ့ကဲဘာလဲဆိုတော့ကျွန်တော်အာရှသားတွေဖြစ်တယ်ဖီနမစ်စ်ဖြစ်တယ်ဖီနမစ်စ်ကလူလေးတွေကတစ်တစ်လေးတွေအရန်ကြောက်တယ်ဟိုကောင်လေဟိုကောင်အကောင်ကြီးတွေဖီနမစ်စ်ဆိုအရန်ကြောက်တယ်ဒီကောင်တွေကပြောင်းအောင်လို့ပဲရောက်လာဝုန်းနဲ့အကုန်လုံးဝိုင်းပြီးတုတ်တာတတ်ရှာချင်းသူတယောက်ကိုပြင့်လဲတနတ်နဲ့ဇာကာဘောင်းပြောင်းပြစ်တာဘယ်ကောင်ပြစ်လို့ပြစ်သွားမှမသိဘူးကန်ကတအားကြီးတယ်ဆိုအဲ့ဂိုင်းတွေကိုကျွန်တော်ရောက်သွားတယ်ဘလို့ကြောင့်ရောက်သွားကျွန်တော်နေ့စဉ်ကျွန်တော်မူရီစေဝါဝယ်တောက်နေတဲ့ကောင်ဗီယက်နမ်မစ်ဖြစ်တယ်သူကမူရီစေရောင်းတော့သူဖြစ်တယ်အရန်ခင်တယ်ကျွန်တော်လည်းခင်သွားတယ်နေ့တိုင်းတောက်နေတော့ကျွန်တော်လည်းပတ်စံနေမရှိတော့ဘူးရှိတဲ့ပတ်စံလည်းကုန်ပြီသူများကြီးမှချီးပြီးတော့ကျွန်တော်အကုန်လုံးမူရီစေတည့်တည့်ကျွန်တော်ဒီကျွန်တော်ရဲ့အပူကိုဖြေဖို့ပဲကျွန်တော်ဒီမူရီစေဝါထဲမှာကျွန်တော်ဖြတ်သန်းတယ်ချီးစတော့ကြောင့်အဲ့ကောင်ကျွန်တော်ပတ်စံမရှိနေတော့နောက်ဆုံးကျွန်တော်အချွေးပေးရလဲများလာမရတော့နောက်ဆုံးကျတော့သူကတအားခင်တယ်အဲ့နဲ့ဘာလို့လဲဆိုအေးတို့မင်းကငါကူညီမယ်ပင်လိုက်ခဲ့ဆိုသူဂိုင်းနဲ့ခေါ်သွားသူဂိုင်းစတောင်းနဲ့ကျွန်တော်မိတ်ဆက်ပေးတယ်ဒါမှမဟုတ်ငါရဲ့တင်ငယ်ချင်းဖြစ်တယ်ပေါ့နော်အရန်ခင်စရာကောင်းတယ်သူကူချင်နေအဲ့လိုလိုပဲရှင်မင်းထိတ်ခဲလို့လိုက်ပါအဲ့ဂိုင်းကဘာလို့လဲဆိုအတီကမွေးစေဝါဖြစ်နေတကဘာလုံးမှာရှိတဲ့မွေးစေဝါအားလုံးသူရှိမှာရှိတယ်ကျွန်တော်ဗမိုင်းမှာရှိတဲ့မွေးစေဝါတွေကဟိုအမေရိကန်နိုင်ငံမှာမရှိဘူးတခြားရှိမှာသူရှိမှာအကုန်ရှိတယ်ဘမိုင်းမှာရှိတဲ့ဘမိုင်းမှာဆိုရင်အမေရိကန်မှာရှိတဲ့မွေးစေဝါတွေမရှိဘူးမတူတဲ့နိုင်ငံနဲ့နိုင်ငံရှိအကုန်လုံးရှိတယ်တကဘာလုံးရှိတယ်မို့သူတို့မှာရှိတယ်အထူးသဖြင့်ကျောင်းသားလေးဒီနေ့ teenager တွေပါနော် 16 to 18 20အဲ့ကြားတွေကဘာလို့ ਆ ဆိုဆေးရောက်ရတယ်ကောင်မလေးတွေအထူးသဖြင့်လှပပကောင်မလေးတွေကားကွန်ဆာစီးတယ် BMW စီးတယ် Mercedes စီးတယ်သူတို့ကြောင်းတက်တယ်သူတို့ဘာလို့လဲဆိုတော့တစ်ဖက်ကဆေးရောက်တယ်မွေးစေဝါရောက်တယ်သူတို့ကြောင်းတက်တယ်အဲ့ကလေးတွေနေဖို့ထိုင်ဖို့စားဖို့တောက်ဖို့ everything ကိုအဲ့ဂိုင်းကတာဝန်ယူတယ်။သူတို့ကြောင်းတက်တဲ့ဈေးသူတို့စီးတဲ့ကားတွေသူတို့နေတဲ့ apartment တွေငှားပေးထားတယ်။အဲ့ဒါတွေအားလုံးဒီဂိုင်းကတာဝန်ယူ။သူတို့ဘာလို့ဆိုဆေးရောက်ရလဲ။အကြီးကြီးဆေးဖြတ်နေဂိုင်းဖြစ်တယ်။အဲ့ဒီထဲမှာရောက်သွားအဲ့ gangster နဲ့ကျွန်တော်သွားပြီးတော့တွေ့တယ်။ဂျေဆုတော်ပဲဒီကောင်အရင်သဘောကောင်းတယ်။ gangster တွေမှာသဘောကောင်းတော့ကျွန်တော်ခါမတွေ့ဘူး။ဒီကောင်လုံလုံလက်ကတော့တအားမြန်တယ်။ဒါပေမဲ့ဒီကောင်စိတ်ဓာတ်ကတအားကောင်းတယ်။တမျိုးပဲသူတို့လည်းဒါနဲ့ချုံတော်ချင်းတခုပေါ့နော်အဲ့ထက်ကမလွတ်သေးတာတကယ်လို့သူတို့လုံးသားရတကယ်ကော
အဲ့တော့ဘာလို့လဲသူတို့ကျွန်တော်နဲ့ပေါင်းပြီးတော့အားစကားပြောကျွန်တော်နဲ့ခင်နေ့စဉ်ကျွန်တော်ဒါတော့ဂျေဇုတော်မချင်းပါဘူးနေ့စဉ်ကျွန်တော်အလကားစေးတော့ရတယ်ဂျေဇုတော်ပဲကျွန်တော်စေးတော့မရောအောင်စေးရောနေကောင်းလေအလုံးကတေတာနဲ့အဖမ်းခံတာပဲတရင်ရတော့မိသွားတာပဲမဟုတ်တာလို့လည်းလူကသိတဲ့တိုင်ဒါပေမဲ့အဲ့ကာလမှာကျွန်တော်နေ့စဉ်ကျွန်တော်အလကားတော့ရတယ်ဒါပေမဲ့ကျွန်တော်အလကားတော့တဲ့ခါဘာဖြစ်လဲဆိုတော့ကျွန်တော်ရဲ့တည်ဆုံးရမယ့်ရက်ကကျွန်တော်ရောက်လာတယ်ကျွန်တော်နောက်ဆုံးကျွန်တော် 2007 မှာကျွန်တော်ဆေးရုံရောက်သွားတယ်ကျွန်တော်ဆုတ်ကလုံးဝမခံနိုင်ဘူးဒီတော့အမတန်မှမူးဆေးဝတဲ့တအားကောင်းတယ်ဟိုနိုင်ငံမှာတအားအယံပြင်းတယ်ဘယ်မူးဆေးဝဖြစ်ဖြစ်ဘယ်အရက်ပဲဖြစ်ဘဝိုင်းမှာတောက်ရတဲ့အရက်ကတလုံးလောက်တောက်မှာနည်းနည်းလေးမူးတာဟိုမှာတစ်ခွက်တောက်တာလည်းမူးတာမတူဘဝိုင်းမှာရေတွေရမ်းကျော်တာဟိုမှာအစ်စ်တွေကြီးပဲဘဝိုင်းမှာရက်တောက်ဆိုကိုယ့်ကိုဆေးထဲမှာဟေးငါတောက်ပြီးတောက်ပြီးဆိုတောက်တာနည်းနည်းမူးပြတာများဟိုမှာကတော့မဟုတ်တကယ့်အစ်စ်တွေပဲတကယ့် solid တွေဆိုတော့ဒီအရာတွေကတအားပဲမခံနိုင်ဘူးကျွန်တော် 2007 မှာကျွန်တော်အဆုတ်ပေါက်သွားပြီကျွန်တော်တရက်ကိုသွေးနှပလင်းအန်နဲ့ကျွန်တော်ဆေးရုံရောက်သွားတယ်ကျွန်တော်လည်းသိတယ်ကျွန်တော်သေတော့မယ်ဆိုတော့ကျွန်တော်ဘလို့မှမတန်ဘူးဒီဘက်ကသွေးသွင်းတယ်ဒီဘက်ကသွေးရထွက်တယ်ဒီဘက်ကသွေးသွင်းတယ်ဒီဘက်ကအန်တယ်တရက်ကိုသွေးနှပလင်းအန်တယ်ရှူဂါကိုချင်နေကိုသိတယ်ငါဒီတောင်တော့မကြော်တော့ဆိုတော့ကျွန်တော်ကောင်းကောင်းသိတယ်ကျွန်တော်အဲ့ချိန်မှာဘာလို့လဲဆိုတော့ဆုံးပေးကျွန်တော်ပါသွားပြီးတော့ကျွန်တော်စဉ်းစားမိတယ်ကျွန်တော်ရဲ့ဇနီးတွေနဲ့ကလေးတွေကိုအဲ့ကြမှာကျွန်တော်သွားပြန်မြင်တယ်ဒီမိမဒီကလေးသုံးောင်းနဲ့ဒီအမေရိကန်နိုင်ငံမှာငါမရှိရင်ဘယ်လိုနေမလဲအဲ့ကြမှာစဉ်းစားမိတယ်တစ်ချိန်လုံးတစ်ခါမှမစဉ်းစားဘူးကျွန်တော်ပြန်လာမိသားစုကိုပဲဒုက္ခပေးတာကျွန်တော်ဒီဇနီးတွေဆိုတိတ်ဒုက္ခရောက်တယ်ကျွန်တော်ရဲ့ pressure တစ်မျိုးပတ်ဝန်းကျင်ကတစ်မျိုးမိသားစုကတစ်မျိုးမျိုးခံရတယ်အဲ့ချိန်မှာပဲခုနပြောတယ် तू ကလည်းအိမ်မှာဘာဖြစ်နေလဲဆိုတော့အိမ်မှာသွားလဲတိုက်ပွဲဖြစ်နေကျွန်တော်လည်းစေးမှုမှာမာနကကျွန်တော်အပိတတ်တာကျွန်တော် तू ကလည်းအိမ်မှာမျက်ရည်နဲ့နောက်ဆုံး last minute အမေကိုပြောပြီးဒူးထောင်းနေတဲ့အချိန်ဖြစ်တယ်ကျွန်တော်လည်းစေးမှုမှာယေရှုဖျားတကယ်အသက်ရှင်နေဆိုကျွန်တော်ကိုကယ်ပါကျွန်တော်မှာခေါ်စရာယေရှုဖျားပဲရှိတော့တယ်ကျွန်တော်တကယ်အသက်ရှင်နေဆိုကျွန်တော်ကိုကယ်ပါကျွန်တော်ဒါလေးပါပဲကျွန်တော်လေတန်လေးနဲ့အခုလူတော်အသက်မရှိပါဘူးကျွန်တော်ရက်က6ပေရှိပါတယ်ကျွန်တော်ရဲ့ weight ကပေါင်130ပဲကျန်တယ်တကယ်အကုန်လုံးပိန်ချုံးပြီးတော့ကျွန်တော်တကယ် AI HIV ဖြစ်တဲ့လူလိုပဲကျွန်တော်ဖြစ်သွားတယ် Now ဆုံးပေ last ကိုတော့ကျွန်တော်ကိုကယ်ပါဆိုလို့ပြောပြီးတဲ့ခါမှာအံ့ဩစရာကောင်းတဲ့ဖခင်ရဲ့တကူတော့ကျွန်တော်ပေါ်ကြားလာတယ် Hallelujah အဲ့တကူတော့အရင်အောင်ဆရာကောင်းတယ်ကျွန်တော်တို့နားမလဲပါဘူးကျွန်တော်တို့ကမီယိုဖလာ background ကနှစ်ချင်းဘက်ကလာတာပါဒါတွေကျွန်တော်မသိပါဘူးဒါပေမဲ့တိတ်အောင်ဆရာကောင်းတယ်အဲ့ဒီပူလောင်ချင်းကကျွန်တော်တကူလုံးကိုအထဲထဲမှာတံပူကိုဖုတ်ပြီးတော့မီးနဲ့ထိုးသလိုပဲမီးနဲ့ဖုတ်တာတံကိုကိုယ်နဲ့ထိုးသလိုပဲခံစားရတယ်ပူလောင်တဲ့အရာကြီးကိုကျွန်တော်တကူလုံးလို့ခံစားရတယ်ပြီးတော့တကူလုံးစီစီမီခြေောက်ကထွက်သွားတယ်ကျွန်တော်ပထမဆုံးဘာသိလဲဒီလားခုနကတော့ကျွန်တော်တို့တကူတော့မခံခင်မှာကျွန်တော် mindset ကလေကျွန်တော်ဒီတောင်တော့ငါမကျော်တော့ဘူးငါသေတော့မယ်ဆိုတော့ကျွန်တော်သိတယ်ဒါပေမဲ့ကျွန်တော်တို့တကူတော့ခံပြီးတဲ့ခါမှာကျွန်တော် mindset ကချက်ချင်းပြောင်းတယ်ငါမသေတော့ဆိုတော့ချက်ချင်းသေတယ် hallelujah hallelujah ဒါကြောင့်မို့တခါလေကျွန်တော်တို့ဝင်ရတာကြီးကြားတယ် mindset ပြောင်းဖို့ mindset ပြောင်းဖို့ mindset ပြောင်းဖို့မှန်တယ် mindset ပြောင်းဒါပေမဲ့ mindset ကပြောင်းနေတယ်ပြောင်းလို့မရဘူးကျန်းသာထိုင်ပတ်လို့လည်းမပြောင်းဘူးတကူတော်နဲ့တွေ့တော့ပြောင်းတယ် hallelujah hallelujah ဘယ်လောက်ထိပြောင်းလဲဆိုအကုန်ပြောင်းတယ်အသက်ရှင်တာဒီနေ့ဘာလုပ်နေလဲကျွန်တော်ပုံစံဒါမျိုးမဟုတ်ဘူးကျော်ရအောင်တယ်ကျော်ဒါမျိုးမဟုတ်ဘူးကျွန်တော်အသက်ရှင်တဲ့ပုံစံလုံးဝမဟုတ်ဘူးအကုန်ပြောင်းသွားတယ်ဒီနေ့ဒါတွေပဲလားမကောက်ဘူးကျွန်တော်ပြီးတော့26ရက်ကြာတဲ့ခါမှာကျွန်တော်ဓမ္မံပြန်ရိုက်တယ်ငကူကကျွန်တော်ကိုရိုက်ထားတဲ့အဆုတ်ဒီဓမ္မံကအဆုတ်ကမဲပြီးတော့ဆုတ်ပြတ်တက်နေရတယ်တိတဲ့တိုင်းပဲနှစ်ပေါင်းများစွာဒီမွေးဆေးဝါးတုံးဆွဲလာတဲ့လူတယောက်ရဲ့အဆုတ်မဲပြီးစကားပေါက်ဖြစ်နေတယ်ဒါပေမဲ့26ရက်ကြာတဲ့ခါမှာပြန်ရိုက်တဲ့ဓမ္မံကပြတဲ့အဆုတ်ကအသစ်တိုင်းဖြစ်နေတယ်အာမင်သူဘုရားရှင်နာမသာကြီးပုံကြည့်ပါစေဟာလေလုယာဘုရားတကူလို့အဟောစရာကောင်းဒါတွေမဲ့လားမကောင်းမကြံသေးပါဘူးအကုန်လုံးအထဲမှာရှိတဲ့မကောင်းတဲ့အရာတွေအကျင့်တွေကျွန်တော်တည်တည်တံ့အောင်ကျွန်တော်သချင်းဆူစားမယ်လို့ကျွန်တော်ဆုံးဖြတ်ထားတယ်တည်တည်တယ်အောင်ကျွန်တော်ကြိုက်တဲ့မူရီစေဝါကျွန်တော်သုံးဆွဲမဲ့ဆုံးဖြတ်တာပြီးသားကျွန်တော်ကဘယ်သူမှလာပြောလို့မရဘူးဒါမဲ့တိတ်အောင်အောင်ဆရာကောင်းတယ်ထိုးရတယ်ပါဘုရားသခင်အားလုံးပြောင်းပြန်လှမ်းလိုက်တယ်ဟာလေလုယာဟာလေလုယာအကုန်ပြောင်းပြန်လှမ်းလိုက်တယ်
တရားမို့ကျွန်တော်ဒီနေ့စင်ကူရောက်တဲ့ခါမှာကျွန်တော်ဗမာပြည်ကနေဖုန်းဆက်တယ်ဗမာပြည်ကနေအီးမေးလ်တွေပို့လာတယ်ဗမာပြည်လာခဲ့ပါနောက်နှစ်နာရီလောက်ပဲစီလိုက်ရင်ရောက်ပြီဒီမှာဗမာပြည်မှာမိုက်ကယ်လန်းလည်းရောက်နေတယ်ဟောဟုတ်လားမိုက်ကယ်လန်းဆိုကျွန်တော်ဗမာပြည်ကပရိသတ်တွေကိုမိတ်ဆက်ပေးခဲ့တဲ့အဆိုတော်ပဲဖြစ်တယ်ဘာလို့အိုက်ခစ်ကလာမိုက်ကယ်လန်းဆိုဘူးမှမသိဘူးကျွန်တော်တယောက်ပဲသင်္ဘောသားတယောက်ရှိရအဲ့ဒီအခွေရတာသူအခွေရကျွန်တော်အဲ့ခွေပထမဆုံးကျွန်တော်ထုတ်ပေးတဲ့အခါမှာအဆိုတော်လောကမှာတော့ကျွန်တော်ဆိုပြီးတော့မှအဲ့ဒီချင်းကိုသိကြတာဖြစ်တယ်25 minutes အားလုံးသိတယ်နော်25 minutes သချင်းဆိုတာကြားဝပါတယ်အဲ့ဒီချင်းကဆိုတဲ့အဆိုတော်ပြအဲ့ဆိုတော်အခုရောက်နေတယ်မိုင်းမာတယ်ကျွန်တော်စင်ကူရောက်တဲ့ချင်းပြန်လာခဲ့ပါဒီမှာပွဲတွေစီစဉ်အောင်ဒီမှာအနိုင်ငံညာအဆိုတော်တွေလိုင်းဒီမှာပွဲစီစဉ်လိုင်းရင်တဲ့ဒေါ်လာ100နဲ့300နဲ့ချီပြီးတော့ပြန်သွားကြတယ်ပိုက်ပြီးပြန်သွားတယ်လာခဲ့ပါမင်းကိုပွဲစီစဉ်မင်းမရောက်တာလဲ10 minutes လောက်ရှိပြီကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ဗမာပြည်ကိုဘုရားသခင်ပို့ရနေမှာပြန်လာမှာဖြစ်တယ်ဒါမဲ့ကျွန်တော်လာရင်တော့ဗမာပြည်သားတွေရှိကပတ်စံတွေယူပြီးပြန်လာဖို့ကျွန်တော်လာမှာမဟုတ်ဘူးအသက်ရှင်တော့အရောက်စီတိုင်းလွတ်မြောက်ခြင်းရစီဖို့အရောက်စီတိုင်းကောင်းကြီးဖြစ်စီဖို့ယေရှုခရစ်တော်ပြောင်းပေးဖို့သာလာခြင်းဖြစ်တယ်ဟာလေလုယာဟာလေလုယာဒီနေ့အကုန်ပြောင်းသွားတယ်ဘုရားလို့တာအသိအောင်စရာကောင်းဒါကြောင့်တကိုးတော်ရဲ့နည်းနည်းချင်းကကျွန်တော်နှိမ့်ခင်းကြမှာကျွန်တော်အစီအစဉ်မှာဆက်ပြီးတော့ထိုတကိုးတော်ကြောင့်ကျွန်တော်ဆက်ပြီးတော့သက်သေခံဝင်ရမယ်ဒီနေ့ကျွန်တော်အသက်တာကိုပြောင်းလဲပေးတာထိုဘုရားရှင်တကိုးတော်အပြင်ဖြစ်ပါတယ်ဟာလေလုယာဒီနေ့ဇနီးတွေကဘေးကနေပြီးတော့အဓိကဒုထောက်ပေးပါတယ်ပြောင်းလဲပေးသူကတော့ဘုရားဖြစ်တယ်ဒါမဲ့ဂျာဂန် intercessor အရင်ရေးကြည့်ပါတယ်ဒီနေ့မှာရှိတဲ့မိခင်များလည်းရှိတယ်ပညာရှိတဲ့မိန်းမကကျွန်တော်လက်ဆောင်လေးပေးခြင်းလဲဒီနှုတ်ပတ်တော်လေးမိမိအိမ်ကိုတိဆောက်တယ်မိုက်တဲ့မိမကချုပ်ဖြတ်တယ်ရှိတဲ့သူနဲ့တိတဲ့လူကကြွားတယ်ဖျားတိတဲ့လူကတိစကားများတယ်တိရှာရှိတယ်ပြောမစဲဘယ်လိုတိတာဟုတ်လို့တိတာနားကြီးတယ်ဒါမဲ့ရှိတဲ့လူကစကားမပြောဘူးဘာလို့လဲညည်ရင်နဲ့တိဆောက်တယ်အာမင်ထုတ်ဖြတ်ခြင်းနာမှာသာရေးပုံကြည့်ပါစေရောက်စီတဲ့ဖျားရှင်ကိုပြောပါစေ